ပြုလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှာရှိတဲ့ရဟန်းရှိသူပြည်သူအားလုံးဘေးကတည်းကရခတဲ့ကင်းပြီးကျန်းမာချမ်းသာကံကောင်းကြပါစေ။ယခုရာသီဆက်ဝင်းတို့တရွေ့ပြောင်းလဲလာတာခရစ်တက်တဲ့2022ခုဩဂတ်လ18ရက်လာကုန်ပိုင်းတဖြည်းဖြည်းရောက်ရှိလို့လာပါတယ်။အလူလာရည်ရက်တွေပြောင်းတယ်လို့ဂျူရီနတ်ခတ်တွေအရွှေပြောင်းနေတော်တော်များများဖြစ်ပေါ်နေပါတယ်။အခုကာလဆိုရင်အင်္ဂါဂျူပိတ်တရာဒီမှာ15ရက်ကစပြီးရက်ပေါင်း210နေရာထုံကျင်းတော့မှာဖြစ်ပါ။အဲ့ဒီအချိန်မှာမြန်မာနိုင်ငံနဲ့ကမ္ဘာအရရမှာအင်္ဂါနဲ့တဆိုင်တာတွေတော်တော်များများတော့ကအပူရဆိုင်တာတွေကြုံရမှာ။အခုလိုလာတင်ရက်ချင်းဆက်နေရာဒီဘွားဒီကန်တရားဟောရင်းနဲ့အကောင်းအဆိုးလေးတွေကိုရှောင်ရန်ဆောင်ရန်ပြောပြခြင်းဖြစ်ပါကရကရာဒီဝါဒီဆိုတာဂျွန်22နဲ့ဇူလိုင်22ကြမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာဒီဝါဒီကယခုကာလဒီမှာယင်းဒီမြုံနာနာဒီဈေးကောင်းရမယ်။ဆန်စပါးစီစီဆက်ပစ္စည်းတွေဈေးကောင်းရမယ်။မိမိအတိညာနဲ့ထူဖောက်နိုင်တဲ့အတွက်အနေရည်ဒီဈားတွေကလွတ်ပြီးတော့ကုန်စီရောင်းဝယ်ဖောက်ကားအလုတ်များနဲ့အကျူးပေးတာတွေ့ရတယ်။စီးပွားရေးငွေကြေးကန်ကောင်းပါတယ်။ကျန်းမာရေးကောင်းပါတယ်။တော်ရည်လာရည်နေထိုင်အစဉ်ပြေပါမယ်။နှလုံးသားကိစ္စလည်းပြဿနာတိတ်မရှိပါဘူး။ပြောစရာတစ်ခုရှိတာသူတစ်ပါးကြောင့်ပြဿနာဖြစ်နိုင်သောကြောင့်တစ်ပါးသူရဲ့ပြဿနာများပြဿနာဖြစ်နိုင်တဲ့ကိစ္စများတွားပြီးလှုပ်တာတို့ဂျားဝင်တာတို့အဲ့ဒါမလုပ်ပါနဲ့။အိမ်တော်ရေးနှလုံးသားကိစ္စတွေထိတ်တိုက်ပြဿနာဖြစ်လာရင်လည်းတွေးဆုံပြီးဖြေရှင်းလိုက်ပါ။တီးခံပေးပါ။အဲ့တော့ဒီအကြက်တဲတွေလွတ်ချင်တယ်ဆိုရင်ကံကောင်းချင်တယ်ဆိုရင်ဒီကာလမှာအနီအဝအနက်သုံးမျိုးရောတဲ့အရှင်းအကွက်အကြောင်းအကြားအားလာဒီဝတ်ပေးပါနေ့တိုင်းနေ့တိုင်းအိမ်ရာဖျားမှာပဲတမ္ပုတ်ဒီတမ္ပုတ်ဒီကာတာတော်ကြီးတက်စီရွတ်နေ့တိုင်းနေ့တိုင်းအိမ်ရာဖျားမှာဖျားကြော်လှူပြီးထီထိုးကျင်တဲ့ဆိုရင်ခွန်လေးနှစ်ပတ်လဲသုံးလုံးဘလူပဲပါပါဘယ်နာပါပါထူပါငွေဝင်ကျင်တဲ့အကြက်တဲတွေလွတ်ကျင်တဲ့မဖြစ်မနေငွေရမှဖြစ်မယ်ဆိုရင်ရှောက်တီးတုတ်မိမိရဲ့မွေးနေ့မနက်ပိုင်းမှာတိတ်တိတ်ချာချာတုတ်ပြီးတော့အင်အားဖျားကိုလှူပါတန်ခါတော်ဆွန့်လောင်းပေးပါအငွေကြီးဝင်လာတာတွေ့ရပါလိမ့်မယ်အားလုံးသောဖြိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပပေးသက်ကြီးကျမ်းမာချမ်းသာဘေးရန်ကွာလူရဆန္ဒပြည့်ကံကောင်းညံကောင်းဘဝကောင်း၏နိဗ္ဗာန်ရကြပါစေဗျာ